ကျေးပါအောင်ဗျ။နော်စစ်ခွေးတွေစစ်ခွေးတွေပြည်သူ့အိမ်တွေဖြစ်စီပါတယ်ပြည်သူ့ဥစ္စာဒီစမှာစတုံးရနေ့ကစစ်တပ်ဝင်ရောက်ဆင်းနေပြီးနေတရားကျော်မိရှုခံခဲ့ရတဲ့စကိုင်းတန်းအရာတော်မြို့နယ်ကဲပါရွာကိုစစ်တပ်ဟာစစ်တိုက်ဖို့လာတာမဟုတ်ပဲရွာကိုမိရှုဖို့လာခဲ့ကြောင်းစစ်သားတွေကပြောတယ်လို့ဖက်စီခံရပြီးပြန်လည်လွတ်မြောက်လာတဲ့ဒေသခံတွေကမြန်မာနောက်ကိုပြောပါတယ်။အရာတော်မြို့
ตาเนี่ยอัตตะ50อายุได้แกมานูมาณอู้ก็เลยใหญ่เนี่ยพั้นซีกาตะเป้ผิดอ่ะสิจองตะช่อหลุตาตะไรนี่เนี่ยขอส่งตัวล่ะเปปี้ปิตุกะกวยตะเป้วนนี่ชื่ออ่ะเนี่ยกูปัดตาคันจองเปนเลยเลี้ยงเหมี่ยวละได้ตูริกาเปียวว่าเด้ตูรู้อ่ะมาตลอดเสียเป็นกะว่าอยู่ตลอดอะคงชื่อนะอืมเตอะไมนั่นเนาะเป็นเนี่ยกะตุ้มไม่ปัดคันเนี่ยปัดคันน่ะไม่ได้ว่าจะเตเป็นกะว่าอยู่จ่ายนี่เลยปัดคันจ๋าล่ะปัดๆๆเด้เนี่ยไม
เดี๋ยวดอกก็มาเลยเทศเปียเลยเด้อ้าวนอกก็กองเดียวตะเลวะเฮ้ยเลยเทศเปียมาตรงนี้บ่นี่เด้บ่นะบ่นี่แต่ทันนี่เราจ้ะล่ะว่าแต่เกิดเปียเนาะบ่กะเปียเนี่ยเด้เลยเลยฉ่อไหลเด้มามามางาเนี่ยเอาเนี่ยสร้างนั่นเด้เลยเทศเปียเราก็เลยฉ่อมาเลยเด้ไอ้เนี่ยสะข้าเป็นหน้าชื่อเราเนี่ยตีบ่อูยา ไอ้โอ้ก็เลยโอ้เราอุจจังโบจังเราหลุดมาตาฐานะทุบตาได้มั้ยอืมมนต์มนต์เนี่ยเอาตะลุงผู้ดีได้ขาเลยอะไรงาเราไม่ดีรู้ไม่นึกกองเลยรู้ตั้งมาเตือนเนี่ยเนี่ยตะขาได้ตาเลยปูโลไม่ดีโลไม่ดีผู้ดีได้ปูก็တော့อ๋อไปตกดูเตียวก็ละก็ละไปงาลงมาก็ด่าอีพอดูทูมรู้เลยอืมทูกว่าไม่เปล่าเนี่ยจ๋าเลยจริงๆวะพ่อนี้จังมาไม่ฉันมีชื่อแล้วล่ะ ဖက်စီခေါ်ဆောင်ခံခဲ့ရတဲ့မောင်နှမနှစ်ယောက်ကိုတော့စစ်ကြောင်းတစ်ချောက်ကောဆောင်သွားပြီးညနေပိုင်းမှာပြန်လည်လွတ်ပြီးခဲ့တယ်လို့သိရပါတယ်စစ်တပ်ဟာအရသားတွေကိုလူသားတိုင်းပုံစံပြုလုပ်ပြီးချစ်တဲ့လာလာကြောင်းပီဒီအက်အဖွဲ့တွေကတော့မခုခံလိုက်ရကြောင်းပြောပါတယ် တော့ကြောင့်ခုလိုလက်နက်ကြီးတွေပြက်ဆင်းနေပြီးရွာကိုမိရှို့တော့တာဖြစ်ကြောင်းလည်းပြောကြပါတယ်လက်ရှိကဲပါရွာထဲမှာတော့ရွာသူရွာသားတွေဟာမနေထိုင်ရဲကြတော့ပဲနှိစက်ရကြီးရွာတွေကိုထွက်ပြေးနေရတယ်ဗျဟိုဒူးရွာတွေမှာပေါ့ဒူးရွာတွေမှာအခုမိရှို့မခံရသေးတဲ့အိမ်တွေကလည်းအိမ်တွေမှာရှိတဲ့ပစ္စည်းတွေအကုန်လုံးအကုန်လုံးထုတ်ပို့ပြီးတော့တခြားရွာကိုအကုန်ပြေးရှေ့ကုန်ကြကြကျွန်တော်တို့
ကျွန်တော်တို့ကဘယ်ချင်းပြန်လာပြီးရှုံနေဆိုတာမတွန်းတဲ့လူလေကဲပါရွာသားတူကတော့နေနေမရှုခံရတဲ့မိသားစုတရားကျော်အတွက်စောင်းနေရီကအစခက်ခဲနေကြောင်းပြောပါတယ်လက်ရှိတချို့မီဒီယာပါသွားတဲ့အင်းကြီးရဲ့စာဝင်နေရီအစကျွန်တော်တို့ပြန်ပြီးတော့ကိုစီရင်ရပါဗျာခုလက်ရှိကတော့ကျွန်တော်တို့ဒီမိလောက်ထားတဲ့မိလောက်ပြင်နေရာတွေကိုတရှိရင်လုပ်နေတယ်လို့အရေးကိုကျွန်တော်တို့မလက်နိုင်ဘူးဖြစ် ပါသွားတဲ့အင်းတွေကတော့တော်တော်လေးကိုကျွန်တော်တို့တချို့ကဗမာဟိုမရလိုက်တဲ့အင်းတွေလည်းရှိတယ်ဗျာသူလည်းပြထားတာဟိုလူပဲအဲ့လိုတင်ရတဲ့အင်းတွေလည်းရှိတယ်ဗမာဟိုမရလိုက်တဲ့အင်းတွေရှိတယ်ဗျာတကယ်တော့ဘုရားဒီအေးဟိုပါသွားတယ်မိရဲကုံပါသွားကြတယ်ဆိုတော့ခက်ခဲရတော့တော်တော်ကြီးမှာပါပဲဒါတမုတ်တစ်ခုအိမ်တွေကြီးရတမုတ်တစ်ခုကြီးစီကိုကျွန်တော်တို့တိုက်ပြီးတော့ဆက်မဆိုရင်ဒိတ်ထောက်ခ
ကောင်းလေစကိုင်းတိုင်းကမြို့ရီကိုစကောင်စီကအပြင်းထန်ဖိနှိပ်ဖြိုခွင်းနေပြီးဘာလုံးချုပ်မိရှုဖြစ်စည်းမှုတွေလည်းပုံပေါ်လို့ဆောင်လာပါတယ်ခင်ဗျာ။